Fire channel ကိုကြည့်ရှုလေလာအပင်းနေကြတယ်အမြင်အောင်မတန်ဆန်းသူညီကောင်တို့များနေကွာအခြားခြားသောညီကောင်တို့များအားလုံးဝင်မင်္ဂလာပါကျွန်တော်ဒီတစ်ခါပြောပြချင်တာကတော့ကျွန်တော် MPT4U မှာ point များများဘယ်လိုယူမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်တော့ကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဆိုတော့ဒီ video တော့အတက်နိုင်ဆုံးမကြော်ပဲကြည့်နေရပါတယ်အဲ့တော့အရေးကြီးတဲ့အပိုင်းတွေကြော်သွားခဲ့ရဆိုရင်ဒါမပြည့်စုံဘူးပေါ့လေနော်အဲ့တော့အဲ့လိုမျိုးတွေဖြစ်မှာဆိုလို့ပါအဲ့တော့ကျွန်တော်တို့ဒီမှာလိုအပ်တာကျွန်တော် MPT4U version 4.2.2 လိုအပ်တယ်ဆိုတော့အဲ့ဒီဟို application ရဲ့ link ကိုလည်းကျွန်တော် description မှာထည့်ထားပြီးမယ်ဒီ apk view က link ပေါ့လीเนาะအဲဟိုကတော့မရှိဘူးဒီကောင်ကတော့ apk view က link ပဲရှိရယ်ပေါ့เนาะကျွန်တော် media fire တို့ဘာလို့လဲကျွန်တော်အဲ့လိုမျိုးတော့လောက်မပေးတော့ဘူးဘာလို့ဆိုတော့အားလုံးနဲ့ဒီ apk view ကမှာအားလုံးထောင်းလို့ရတယ်ပေါ့เนาะဆိုတော့ဒီနေရာမှာဟိုဒေါင်းလုဒ်ဆွဲလို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်ပထမတနည်းကျွန်တော် description ကနေ link ကိုနှိပ်ပြီးတော့မှဒီ Chrome browser ဒါမှမဟုတ် browser တစ်ခုခုထဲကနေဒေါင်းတာနောက်တစ်ခုကတော့ကိုယ်မှာ apk viewer ရှိရဆိုရင် apk viewer ထဲကနေ MPT4U version 4.2.2 ကိုဒေါင်းတာဒါမှမဟုတ်ရင်လည်းဒီ description ကလည်းမဒေါင်းတတ်ဘူးlink ကို description ကိုမသွားတတ်ဘူးပေါ့နော်ဒါမှမဟုတ်လည်းဒီ apk viewer လည်းမရှိဘူးဆိုရင်ကိုယ့်အကို chrome ကနေ chrome ကနေဒီ new tab ခေါ်ပြီးတော့မှဒီ search နေရာမှာ MPT4U version 4.2.2 ဆိုပြီးတော့မှရိုက်ရှာပြီးတော့လဲ download လို့ရတယ်ဒါကြိုက်တဲ့ဒီနေ download ပေါ့နော်အဲ့တော့ဒါပထမအဆင့်ပေါ့အဲဒီနေရာမှာကျွန်တော်ထပ်ပြီးပြောချင်တာကတော့ကျွန်တော်အခုပြောပြတဲ့အဆင့်အတိုင်းလေးပဲဟိုမမကန်ကန်လုတ်ပေးစေချင်ပါတယ်ဆိုတော့နောက်မှကိုကတခုခုကြော်ခဲ့ရပဲဖြစ်ဖြစ်တခုခုကိုအစင်းလိုက်မလုတ်တာပဲဖြစ်ဖြစ်အဲ့လိုမျိုးဖြစ်လို့ဟိုလုတ်လို့မရဘူးဆိုရင်တော့ဒါကျွန်တော်လည်းမဆိုင်ဘူးပေါ့လေနော်အဲ့တော့ခုနကဒေါင်းလုဒ်ဆွဲတဲ့အပိုင်းပြီးပြီကိုစီကို MPT4U version 4.2.2 ရောက်လာပြီဆိုရင်ကျွန်တော်တို့နောက်တစ်ဆင့်အနေနဲ့ကဘာလဲဆိုတော့ကိုစီမှာရှိနေတဲ့ကိုလက်ရှိသုံးနေတဲ့MPT4U version ပေါ့နော်ကျွန်တော်ကတော့ 4.4.0 ကကျွန်တော်လက်ရှိသုံးနေတဲ့ဟာပေါ့နော်ဆိုတော့အဲ့ဒီလက်ရှိသုံးနေတဲ့ version ကိုကို့ဖုန်းထဲမှာ backup လုပ်ထားလိုက်ပါ Okay အဲ့တော့ကျွန်တော် backup လုပ်ထားပြီးပြီဆိုရင် backup လုပ်ထားပြီးပြီဆိုရင်ကို့စီမှာရှိနေတဲ့ဒီနောက်ဆုံး version MPT4U နောက်ဆုံး version ကိုကျွန်တော်က uninstall လုပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့uninstall လုပ်ပြီးပြီဆိုရင်ကျွန်တော်က MPT4U version 4.2.2 ကို4.2.2 ကို install ပြန်တင်မယ် Okay ကျွန်တော်စီမှာကျွန်တော်ဒီအစစ်နေထိလောက်ထားပြီးသားပေါ့နော်ဒီမှာဒီအမှာ MPT4U version version 4.2.2 ပေါ့နော်Battery 0% usage, mobile data 6% usage, mobile data storage 50, memory 1, appear on top of, app details, version 4.2, open, version 4.2.2. Version 4.2.2, no? Version 4.2.2. Okay. Back button, one UI home. I don't go down here, version 4.2.2, install it in my own. I don't know if you're going to send it to the teacher, I don't know. Go to the machine, I don't know if you're going to get a MIDI for you, but ကိုစီမှာရှိနေတဲ့ဟာကို uninstall လုပ်ပါဖြုတ်ချပါပြီးရင် MPT4U version 4.2.2 ကို install တင်ပါ Okay ဟုတ်ပြီနော်အဲကျွန်တော်တို့ ဒါတွေပြီးသွားပြီဆိုရင်ဒါတွေအားလုံးပြီးသွားပြီဆိုရင်ကျွန်တော်ဒီ MPT4U version 4.2.2 ကို install တင်ပြီးပြီဆိုရင် install တင်ပြီးပြီဆိုရင်ကျွန်တော်ကိုအကောင့်ကိုကိုအကောင့်ဒီ MPT4U version 4.2.2 နဲ့လော့အင်ဝင်မယ်ဟုတ်ပြီအဲကျွန်တော်တို့အတူတူလော့အင်ဝင်ကြမယ်ပေါ့လေဒီမှာအလောင်းပေးလိုက်ပေါ့အလောင်းပေးလိုက်မယ်အလောင်းပေးလိုက်မယ အဲ့တော့ဒီမှာ 4.2.2 နဲ့ log in ဝင်တဲ့နေရာမှာတခါတလေနည်းနည်းတော့ဟိုဟာဖြစ်တာရှိတတ်တယ်နည်းနည်းနှောင့်နှေးရမျိုးတွေပေါ့လေ
တစ်ခါတလေဘာမှမတက်ဖက်ဒီတိုင်းနေနေရမျိုးကြီးရှိတတ်တယ်အဲ့ဒါမျိုးဆိုရင်ဒါကျွန်တော်တို့ကဒီဟို reason app ကနေ clear လုပ်ပြီးတော့ပြန်လုပ်ရတာမျိုးကြီးရှိတယ်ဗောနော် Okay ဒီမှာကျွန်တော်အကောင့်လောင်းရင်ဝင်မှာဗောနော်ကျွန်တော်ဖုန်းနံပါတ်ရိုက်လိုက်မယ်နော် ကျွန်တော်ဒီကုတ်နေရာမှာရိုက်ထည့်ရမယ်ဗောလေ OTP ကုတ် from messages MPT4U cancel button progress bar zero progress bar waiting for cancel button waiting for message ခဏလေးပြန် message ကရောက်မလားတဲ့ကျွန်တော်ပြောတယ်လို့ဗောနော်ဒီကောင်ကဟိုပါဗော 4.2.2 နဲ့ဆိုတော့အဲ့လိုမျိုးတခါတလေတော့ကျွန်တော်တောင်ဖြစ်တာတွေရှိတတ်တယ်ဆိုတော့ကျွန်တော်ဒီ login ဝင်တဲ့အပိုင်းကိုကျွန်တော်နည်းနည်းလေးဟိုကကြော်လိုက်မယ်ပေါ့နော်ကြော်လိုက်မယ်ဆိုတော့ကျွန်တော် login ဝင်ပြီးမှ video ကိုအဲကျွန်တော်ဆက်မယ်ပေါ့နော်အခုတော့ကျွန်တော် login ဝင်လိုက်အောင်မယ်အဲ့တော့ login ဝင်တဲ့နေရာမှာခုနဒီလိုမျိုး message တန်းမရောက်တာတော့အဲ့ဒါမျိုးတွေတော့ဖြစ်တတ်တယ်ပေါ့နော်အဲ့တော့ အဲ့တော့ကျွန်တော်ခဏလေးဟို pause လုပ်ထားလိုက်မယ်ပေါ့နော်notification change and silent notification stop pause okay အဲ့တော့ကျွန်တော်အခုဒီမှာ login ဝင်ပြီးတော့ပြီပေါ့နော်အဲ့တော့ MPT4U ရဲ့ဒီ version 4.2.2 ရဲ့ရောက်နေပြီဆိုတော့ဒီမှာကျွန်တော်တို့ကသဘောတရားကိုရှင်းပြဖို့လိုလာလို့ကျွန်တော်ပြောပြပါမယ်အခုကျွန်တော်တို့လုပ်မဲ့ပုံစံဘယ်လိုလဲဆိုတော့ဒီ MPT4U version အဟောင်းနဲ့ login ဝင်မယ် login ဝင်ပြီးရင်ဒီမှာဟိုပါဒီကန်ဆန်းရင်ထဲမှာသွားပြီးတော့အဲထိပေါက်ကစားမယ်ကစားပြီးရင်နောက်ကိုယ့်ရဲ့ version အသစ်နဲ့ပြန်ပြီးတစ်ခါလုံးဝဝင်မယ်အဲ့ဒီတိုင်းလုံးမယ်ပေါ့နော်အဲ့ဒီသဘောတရားပါပဲဆိုတော့ဒီမှာကျွန်တော်ဒါပေမဲ့ဒီမှာတစ်ခုရှိတာဗာလဲဆိုတော့ဒီမှာ version 4.2.2 မှာသူကကန်ဆန်းရင်ဆိုတာကန်ဆန်းရင်လို့သူကမအော်ဘူးကန်ဆန်းရင်လို့မအော်ဘူးအဲ့တော့ပြန်အောင်နှိပ်ရမယ်ဆိုတော့သိဖို့လိုတာပေါ့နော်ကျွန်တော်ဒီမှာဒီမှာဒီဒီဟိုပါအာ reason ဒီဟိုပါအာ reason button ရဲ့အပေါ်တက်တဲ့နားလောက်မှာဒီ reason button နဲ့ home button ကြားလောက်မှာပေါ့နော်အဲပြောရရင်တော့ဒီ screen အောက်ပိုင်းဘယ်ဘက်အချမ်းဟိုမှာဒီဘယ်ဘက်အောက်ထောင်းရဲ့အပေါ်ဘက်လောက်မှာပေါ့နော်အဲ့တော့ဝင်ဆောင်မှုဒီ home button ရဲ့အပေါ်တက်တဲ့ကိုရမ်းလိုက်ဗျာပြီးရင်ညာဘက်ကိုဘယ်ဘက်ကိုတစ်ချက်တွိုးလိုက်အဲ့ဒါဆိုရင်ဒီဝင်ဆောင်မှုနေရာကိုရောက်မယ်ပေါ့နော်ပြီးရင်ကျွန်တော်ကလက်နဲ့ညာဘက်ကိုတစ်ချက်ဆွဲလိုက်မယ်အကောင်ဒီ 0-0-3 လို့អော်ရဲဟာပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကဒီမှာကန်ဆန်းရန်နဲ့ဝင်လိုက်တာနဲ့အတူတူပဲဒီမှာ sorry ကျွန်တော်ဒီမှာနေစဉ် MPT club ထိပောက်ပေါ့နော်ဒီမှာနေစဉ် MPT club ထိပောက်ဒီကန်ဆန်းခွင့်များ1ဆိုတာကန်ဆန်းခွင့်များ okay နော်ကန်ဆန်းခွင့်များကျွန်တော်သဘောတရားကဘာလဲဆိုတော့ဒီမှာလဲကျွန်တော်အခုကဒီ server ပေါ့နော်အစင်း server ပဲရှိခဲ့ဆိုတော့ကျွန်တော်ဒီမှာတစ်ချိန်ရမယ်ပြီးရင် version အစ်စ်မှာတစ်ချိန်ရမယ်တကယ်လို့goal ဆိုရင်ဒီမှာ2ချိန်ရမယ် version အသစ်မှာ2ချိန်ရမယ်တဲ့ diamond တော့ဘာလို့ဆိုရင်တော့ပုံများမှာပေါ့ဗျာအဲ့တော့ကျွန်တော်အဲ့ဒါတော့အဲ့ဒီ
ဟိုကိုရိုဒိုင်းမွန်းတော့မှာဘယ်လိုပြောင်းသွားလဲကျွန်တော်အတိအကျတော့မသိဘူးဒါတော့ကိုကကိုဟိုဖြစ်ကြည့်ကြပါဘောနော်ကိုကကိုရိုဒိုင်းမွန်းတော့ဖြစ်တယ်ဆိုရင်အဓိကတော့အဆင့်ပို့ပြီးတော့မြင့်လေဒီမမ်ဘာဝင်အဆင့်ပို့မြင့်လေပို့ရပို့ပြီးတော့အကျဉ်းကြီးများများရလေပေါ့အခုတော့ကျွန်တော်ဒီမှာတစ်ချိန်ဝင်ပြီးတော့ကန်ဆန်းလိုက်မယ်ဘောနော်သဘောတရားတော့ဗျာကိုကပုံမှန်တစ်နေ့ကိုတစ်ချိန်ပဲကန်ဆန်းလို့ရရင်ဒီကျွန်တော်အခုပြောနေတဲ့နီးနဲ့လုံးရင်နှစ်ချိန်ရမယ်ပုံမှန်တစ်နေ့ကိုနှစ်ချိန်ကန်ဆန်းလို့ရရင်ကိုကလေးအဒီနီးနဲ့လုံးရင်၄ချိန်ရမယ်ဒါဒီသဘောပဲဗောနော်ဒီမှာ play button ကျွန်တော်နှိပ်လိုက်မယ် play နှိပ်ပြီးတော့အမ်လက်ချက်ကျွန်တော်ဒီမှာဟာဗျအဲ့တော့ point ဘယ်လောက်ရလဲတစ်ချက်ကြည့်ရအောင် point ဘယ်လောက်ရလဲဆိုတော့Okay, okay, okay. Only. Okay, the mark 5 point yeah, right? Okay. Yeah, be. All right. ဒီမှာကျွန်တော်တစ်ချိန်ကန်ဆန်းပြီဒါထုံးစံအတိုင်းပဲဘာမှမထူးဆန်းဘူးဒါတနေ့တစ်ချိန်ရနေကြအဲ့တော့တနေ့တစ်ချိန်ဆိုတော့ကျွန်တော် server ကိုပြောတာပေါ့နော် goal ဆိုရင်နှစ်ချိန်ဖြစ်မှာပေါ့အဲ့တော့ကျွန်တော်ဒီမှာကျွန်တော်ဒီအခု 4.2.2 ကို uninstall ပြန်လုပ်မယ် okay နော်ပြန်ဖြုတ်ချမယ် uninstall လုပ်ပြီးရင်ကျွန်တော် 4.4.4 version 4.4.0 ပြန်ပြီးတော့ကျွန်တော် install တင်မယ်ပေါ့နော်အဲ့တော့ installတင်ပြီးမှာပဲကျွန်တော်ပြင်ပြီးတော့ ကျွန်တော်ဒီဟိုပြင်ပြီးတော့မှဒီ install တင်ပြီးကျွန်တော် login ဝင်ပြီးတော့မှပဲအဲဗီဒီယိုအဲထပ်ပြီးဆက်ပါမယ်အဲကျွန်တော်အခုတော့ခဏလေး pause ထားအောင်မယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်အခုဒီမှာ MPT version MPT4U version 4.4.0 နဲ့ကျွန်တော် login ဝင်ထားပြီဆိုတော့အဲကျွန်တော်ကဒီ MPT member ဝင်အစရကျွန်တော်ဒီမှာ server ပဲရှိသေးတယ်နော်အဲကျွန်တော်တစ်ချက်ပြမယ်တစ်ချက် 50 silver 0k silver ဒီမှာ server နော် labels default 50 silver 50ဒီမှာ 50 point ရှိရယ်ဗောနော် 50 point ကျွန်တော်ဒီအစကတော့ 45 point လာမသိဘူးဒါခုန5 point ယူလိုက်တယ်ဆိုတော့ 50 point ဖြစ်သွားတာဗောလေခုနတစ်ချိန်တော့ဒါ5 point ရလိုက်တယ်ဆိုတော့အဲ့တော့ကျွန်တော်အခုအဲဒီမှာကန်ဆန်းရန်နဲ့ကိုထပ်သွားပြီးတော့မှsaver ဆိုရင်ဒါကျွန်တော်ပုံမှန်ဆိုရင်ဒါတစ်ချိန်ပဲရမှာလေဒါပေမဲ့အခုကဒါကျွန်တော် version အသစ်နဲ့အဟောင်းနဲ့တစ်ချိန်အသစ်နဲ့တစ်ချိန်ဆိုတော့နှစ်ချိန်ဖြစ်သွားတာပေါ့လေဒါတခြား diamond တို့ဘာတို့ကတစ်နေ့ကိုနှစ်ချိန်သုံးချိန်ရတယ်ဆိုရင်အဲ့တိုင်းပဲဒီပုံစံနဲ့ပဲဒါစတိုးဖြစ်သွားမှာဒီမှာလဲကျွန်တော်ဒီမှာနေ့စဉ် MPT club ထိပေါ့ဗောနော်အဲဒီမှာကန်ဆန်းခွင့်များ1เนาะကျွန်တော်ပထမversion 4.2.2 မှာတော့လည်းအလိုပဲเนาะပြမပစ်ချက်ကျွန်တော်ဒီမှာ play button နှိပ်လိုက်မယ်ဒီ version အစ်စ်ကတော့ 1 point ပဲရပါတယ်ရတာများပါတယ်ဗျာဆိုတော့ဒီနေ့တော့ဘယ်လောက် point ရမလဲချက်ကြည့်ရအောအော်ထင်းနေတိုင်းပဲ1 point အဲ့တော့အဲ့တော့ကျွန်တော်အားလုံးပေါင်းတာ6 point ပေါ့လေ6 point ရတယ်ပေါ့ပထမဟို version အဟောင်းနဲ့တော့5 point ရတယ်ဒီမှာ2 point ရတယ်ဆိုတော့6 point ပေါ့လေ okay အဲ့တော့ဒါလေးပါပဲเนาะကျွန်တော်တို့ကျွန်တော်အချက်ကိုပြန်ပြောပြချင်ပါတယ်
ချုပ်ကကျွန်တော်တို့ပထမဆုံး MPT4U version 4.21 ကိုဒေါင်းလုပ်ဆွဲမယ်ပြီးရင်ကိုယ်စီမှာရှိထားရတဲ့ကိုယ်စီမှာရှိတဲ့version ပေါ့နော်နောက်ဆုံး version ကို backup လုပ်မယ်ကိုယ်စီမှာရှိတဲ့ဟာကို uninstall လုပ်မယ်version 4.21 ကို install တင်မယ်ပြီးရင်ဒီ cancel ရန်နေရာပေါ့နော် cancel ရန်လို့တော့မအောင်ဘူးကျွန်တော်ပြပေးခဲ့တယ်ပေါ့နော်ဘယ်လို order ဆိုတာအဲ့ဒီဟာကိုနှိပ်ပြီးတော့ကျွန်တော်MED club နေစဉ်ထိပေါက်ဒါဝင်ကစားမယ်အဲ့တော့ဒါကတော့ဝင်ကစားတဲ့နေရာမှာတော့ member ဝင်အစင်အလိုက်ဟိုအကျင့်ရေးကွာသွားမယ်ပြီးရင်ဝင်ကစားပြီးသွားပြီဆိုရင်ကျွန်တော်တို့ကအဲ့ဒီကောင်ကိုဒီ 4.2.2 ကိုပြန်ပြီးတော့ဖြုတ်ချမယ်ပြီးရင် 4.0 4.0.0 ကိုပြန်တင်မယ်ပြီးရင်အဲ့လိုပဲဝင်ကစားမယ်ဒါလေးပဲပေါ့နော်ဒီနေ့မှာကျွန်တော်ပြောချင်တာတစ်ခုကဘာလဲဆိုတော့အခုဒီနေ့ကျွန်တော် 4.0 နဲ့ဒါကစားခဲ့တယ်ပေါ့နော်ဆိုတော့နောက်နေ့ကျရင်ကျွန်တော် 4.0.0 နဲ့အရင်ကစားပြီးတော့မှ4.0 နဲ့အရင်ကစားပြီးတော့မှဒီ 4.2.2 နဲ့ပြန်ကစားရင်မရဘူးလားလို့မေးစရာရှိတယ်ပေါ့နော်မရပါဘူးကျွန်တော်အဲ့လိုမျိုးစမ်းကြည့်ပြီးပေါ့နော်သူက version အဟောင်းနဲ့ယင်ကစားအရင်ကစားမှသာ version အစ်စ်နဲ့ထပ်ကစားရင်ရတာဖြစ်ပါတယ် version အစ်စ်နဲ့ကစားပြီးသားကိုတော့ကျွန်တော်အဟောင်းနဲ့ 4.2.2 နဲ့ပြန်ကစားလို့မရပါဘူးအဲဒါကြောင့်ကျွန်တော်ဒါအစင်လိုက်လေးလုပ်ဖို့ကျွန်တော်ပြောခဲ့တာပေါ့နော်ဆိုတော့ဒီနေ့ video ကတော့ဒီလောက်ပါပဲကျွန်တော် for you channel subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့Facebook နဲ့ Telegram တွေမှာလည်းတွားပြီးတော့ join ကြဖို့ပြောရင်းနဲ့ပဲဒီနေ့ video ကျွန်တော်အဆုံးသတ်လိုက်ပါတယ်